တိကျွန်တော်ရိုက်ပေးတာရှိတယ်။တခါတည်းကျွန်တော်ရိုက်ပြီးတော့ကျွန်တော် credit မပေးဘူး double အဲကျွန်တော်ကျွန်တော် share ပြီးတော့ရေးရတယ်ဒါပေမဲ့ဒီမှာပြင်ကိုပြင်တာကိုအရင်ကြည့်တယ်အဲ့လိုဘုနဲ့ကိုဆိုတော့တခါကြီး public ပေးတာမင်းမေရိုက်ပေးတာလေအဲ့ဒါနေဘူးဆိုနေဘူးမချောင်မိုးရမဆိုရိုက်ပေးတာတချို့ကျွန်တော်မရိုက်တဲ့ပုံနဲ့ခိုးခိုးတင်ဒါပေမဲ့လေရမဖြစ်နိုင်တော့မပြောတော့ပါဘူးအဲ့တော့အဲကိုငချင်းကိုချင်းပြီးတော့ရှင်းရတာငချင်းချင်းရဲလာတယ်ရဲလာတယ်ကြွေသွားပြီတခါတည်းကျွန်တော်ရိုက်ပေးတာရှိတယ်တခါတည်းကျွန်တော်ရိုက်ပြီးတော့ကျွန်တော် credit မပေးဘူး double အဲကျွန်တော်ကျွန်တော် share ပြီးတော့ရေးရတယ်ကျွန်တော်ကိုမှုနဲ့ကိုလေးရတယ်ကျွန်တော်တော့ပြင်ကိုပြင်တာကိုအရင်ကြည့်တယ်အဲ့လိုကိုမှုနဲ့ကိုဆိုတော့တခါ public ပေးတာမင်းမေအဲ့တော့ပြောရတယ်ပြောရတယ်အဲပြောရတယ်ရိုက်ပေးတာလေအဲ့တော့နေဘူးဆိုနေဘူးမချောင်မိုးရမဆိုရိုက်ပေးတာလားခီးတော့မလို့ကိုလည်းရိုက်ပေးတာသိတယ်လေဘာဆိုကြတာလဲအဲ့လိုပဲတွေးတာပေါ့နော်အဲ့လိုတချို့ကျွန်တော်မရိုက်တဲ့ပုံနဲ့ခိုးခိုးတင်တယ်အဲ့လိုရမဖြစ်နိုင်တော့မပြောတော့ပါဘူးအဲ့ဒါရတယ်အဲ့လိုတင်လိုက်ပြီးရင်ဘာလို့တင်တာလဲတလုံးနဲ့နေပြီးသွားအဲ့လိုအရင်လိုတော့ရင်မဖြစ်တော့အရင်လိုအရင်လိုဆိုခဏရင်ဖြစ်တယ်အဲ့ပုံကိစ္စလေတို့တာဟောဒီလိုပဲကိုယ့်အကူဆိုတော့ဆောက်ပိုင်းတော့ easy ပဲပေါ့နော်လုံးလုံးနဲ့ပြီးတာအဲ့ easy ပေါ့ဘာမှဖြစ်ပါဘူးအတူတူမြဲရှိနေတာဆိုတော့တိတ်ပြီးတော့လည်းဟိုဘာမှဖြစ်တော့ဘူးပေါ့နော်တဝင်တိုးချင်တိတ်မရှိတော့ဘူးအဲ့ဒါလည်းဖြစ်နေလို့ရှိတယ်ပြန်လာပြီဆိုတော့ပြန်လာတော့တက်တယ်ဘာလို့လဲမဟုတ်ပါဘူးဒီကတော့ဘာလို့ကြာတော့လဲအဲ့လို fashion တွေပါသဘောကြာဆိုတော့သူကနားလဲပါတယ်တခါကျ Instagram story လေးတွေဆိုရင်အဲ့လို feed သွားရဲဘာညာဆိုတော့ mic စားပုံလေးတွေတင်တာအဓိကတော့ mic စားပုံလေးတွေကိုတင်နေတာအဲ့လိုတက်လာလေးနဲ့ပေါ့နော်ဘာရဲ့ပေါ့ဘူးအဲ့လိုတွေဒီတင်နေတာ idea စမ်းလေးကြာပြီးပြန်တက်ဖို့ရိုက်တယ်အပေးပေးပါရယ်ဝက်စားပိုင်းကြတော့အဲ့လိုတယောက်နဲ့တယောက်ကတော့ညီညီတန်တန်လေးနဲ့ပေါ့နော်။ဘာလို့အဲ့လိုဖိုတိုရှူတင်တွေကြောင်ညာရိုက်နေပါရှိလဲ။သူကအကြံပေးတယ်။သူအဲ့လိုကြောင်ညာရိုက်တို့သူဆိုဖို့တချင်ဆိုဖို့အဲ့လိုရိုက်ဖို့ရှိလဲ။ဘာလို့တယောက်နဲ့တယောက်အကြံပေးပြီးတော့လုပ်ဖြစ်ပါလဲ။အဲဟုတ်ပါစီစဉ်နေပါတယ်အဲ့လိုမျိုးပေါ့ဘယ်တော့ဖြစ်မလဲသာမသိတာဒီလိုမျိုးပေါ့တခုခုလုပ်ဖို့တော့အဲ့လိုမျိုးဟိုအမြဲစဉ်းစားနေရတာပေါ့ဟုတ်ဒါတော့ဥနေကိုရတယ်အရင်ကိုလားဆိုတော့ဟုတ်ဥနေကြတယ်နော်ဒါတော့ကိုနီကိုဟန်နဲ့ရိုးကြတာပါပဲဟိုအဲ့လိုဘာလို့ဆိုတော့အလုံးကအဓိကကတော့တယောက်နဲ့တယောက်ချစ်နေတာအဓိကပဲဆိုတော့အလိုပဲပေါ့ဘာလို့ကြတော့ဘာလို့တွေ့ကြတော့အဲ့လိုအငယ်အေးတာများတယ်အဲ့လိုတယောက်နဲ့တယောက်ဘေးနားမှာရှိနေတဲ့အချိန်လေး GU site ဖြစ်တယ်အဲ့လိုအရင်အဲ့လိုအလိုမျိုးလေးဟိုပေါ့နော်အခုကိုယ့်ရဲ့တက်မှတ်ချက်လေးတွေရှိတာပေါ့ကပ်ပင်မှာဆိုရင်ဒီ anniversary ဆိုရင်အမတ်တရားလက်ဆောင်လေးတယောက်တယောက်ပေးတာမွေးနေ့ဆိုလည်းအမတ်တရားထိမ့်မှတ်လေးတွေပေးလာအဲ့လိုမျိုးပေါ့နော်အာတယောက်နဲ့တယောက်အဓိကတော့အာနှစ်ယောက်တည်းတည်ဖို့ပဲလိုတယ်ကျွန်တော်တို့ကဒီလိုမျိုးဟိုလိုမျိုး anniversary နှစ်ပြည့်ကြီးတွေပါတယ်မဟုတ်ကျွန်တော်ကလာပြည့်ရင်လည်းကျွန်တော်တို့မှာအဲ့လိုလေးရှိအဲ့လိုလေးရှိဆိုတော့ကျွန်တော်ဆက်နှစ်ထိုးလို့ရှိရင်အရင်ပြောတဲ့လူပေါ့နော်အရင် happy anniversary ဆိုပြီးအရင်ပြောတဲ့သူကမုတ်စားရတယ်နောက်ကြမှပြောတဲ့သူကမုတ်ကျွေးရတယ်အခုကျွန်တော်နိုင်နေက2လ3လလောက်ရှိသူမုတ်ကျွေးနေတယ်ကျွန်တော်သူကတခါလေးမေ့တယ်လေမေ့ရဲ့အဲ့လိုမျိုးအရင်ပြောနိုင်တဲ့လူကမုတ်ကျွေးရတယ်မုတ်ကျွေးကြီးပေါ့နော်အဲ့လိုလေးလောက်တာတခါကျဝါဆိုကြိုက်တဲ့ရုပ်ရှင်တွေပါသူကဖွင့်ပြတာဝါဆိုရုပ်ရှင်တွေပြောဖို့ပေးအဲ့လိုလေးရှိတာပေါ့နော်နှစ်ယောက်မှအဲ့လိုလေးအထိတ်မှတ်လေးတော့ကိုကအများကြီးကျွန်တော်တို့လာတိုင်းလာတိုင်းမှာကိုကိုနေကိုဟန်နဲ့ကျွန်တော်တို့တော့အဲ့လိုပြောအောင်နေကြတာဟုတ်ညောင်းတော့တနေ့တနေ့ဘာစားရကောင်းလဲပဲစဉ်းစားနေတာကိုရီးယားပျော်စရာတစ်ခုတည်းမှာလည်းအစားတောက်လာပါတယ်အများနဲ့အစားကိုဘယ်နေရာစားမယ်ဒီနေ့ဆိုရင်ဘယ်မှာတော့စားမလဲအဲ့လိုအစားကြိုက်တာမတူဘူးဒါပေမဲ့အဲ့လိုစိုက်မတူဘူးသူလည်းသူလည်းမာရံမာတယ်အဲ့လိုကိုစားချင်တာအတခုဆိုလို့ရှိရင်တခါတည်းမှာတခြားတွေကြောင့်အဆင်သိမ့်မပြေဘူး။ဒါကြောင့်တခါတည်းမှာလို့ရတော့အဆင်ပြေတယ်ဟုတ်။အစားကြိုက်တုံးကတော့အဲ့လိုပေါ့နော်မတူတာလေးတွေကများတယ်။နောက်ပိုင်းကျတော့လည်းအဲဟိုတူလာပါရဲ့။ညှိစရာလည်းမလိုတော့နောက်ပိုင်းကျတော့လည်းတယောက်နဲ့တယောက်အကြိုက်ချင်းနဲ့တူလာရဲ့။ဘာပဲလုပ်လို့ပေါ့နော်။အဲ့တော့အကုန်တူလာရဲ့အတွက်အဲတယောက်နဲ့တယောက်ငင်းပွားနေစရာလည်းမလိုတော့ရဖြစ်စရာလည်းမလိုတော့အကုန်တူလာပါဘူး။အဲကျွန်တော်အခွေလုံနေတယ်။အခွေထွက်ဖို့လုံနေတော့အဲ့တချင်းဘက်မှာအာယုံစိုက်နေတာများတယ်။အဲဟွာပေါ့ကျွန်တော်6လပိုင်း10လပိုင်းအဲဒါမှမဟုတ်17လပိုင်းပေါ့နော်အဲအဲ့ဝင်းညင်မှာတော့ကျွန်တော်ခွေထွက်ဖြစ်ပါဟုတ်ဟုတ်ပါတော့ဟုတ်တာဟာဝါသွားတော့လောလောဆယ်ရောတော့ကျွန်တ
ုံညာလေးတွေရိုက်တယ်ပွဲတက်လေးလုပ်တယ်ပေါ့နော်ဒါမှမဟုတ်လည်းစီးပီးလေးတွေရိုက်ဖို့ကလန်နာလေးရှိတယ်အဲ့ဒါဟောသွားခုနလိုက်မဲ့ဆက်လေးတွေတော့တစ်ခါတော့ဟောပေါ့တေချာလေးဖက်ပြီးတော့မှရွေးပြီးတော့ရိုက်ဖို့တော့ဆုံးဖြတ်ထားတယ်ခုနလိုက်မဲ့ဟာလေးတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ခုနမကားလည်းတော့လည်းပေါ့တယ်အဲ့ဒါကယုံသွားကြည့်မယ်ဆိုပြီးမကြည့်ပြဘူးဒါပေမဲ့ကြော်ညာရတော့ထွေလာရတော့တက်နေတော့တွေ့ရပါတယ်မိုက်ပါတယ်